ယောလေနော်ဒါပေမဲ့တကယ်ကြီးမယောဘူးရေနံစီဘုံနဲ့ရေတွေလမ်းတယ်လေအဲ့ဒီရေကအောက်ရောက်သွားတထရေနံစီကအပေါ်ကတထဝယ်တဲ့လူကသာအပေါ်ရန်လေးကြည့်ပြီးတော့ရေနံစီဆိုဝယ်သွားတာအောက်မှာရေတဝက်ရှိတာသူမသိဘူးနော်မသိပါဘူးခင်ဗျအိမ်ကြတော့မှသိတယ်တဲ့ပြီးပူတဲ့ထဲပြီးွက်တဲ့ထဲတွေကကြတော့အောက်ကရေဒီပေါ်လာနော်မှန်ပါဘူးပြောရင်တော့အဲ့ဒါရေနံနဲ့ရေနဲ့ရောတယ်လို့ပြောမှာပဲတထက်စီနေကြတာမရောပါဘူးမှန်ပါဗျာမတူတဲ့အတွက်ကြောင့်မရောတာရေဘုံနဲ့ရေထဲလိုက်တော့ခွဲလို့ရသေးလားမရပါဘူးဗျာစီဘုံနဲ့စီထက်လောင်းတော့ခွဲရသေးလားမရပါဘူးဗျာရေနံဘုံနဲ့ရေနံထက်တဲ့ရင်ခွဲရပါဗျာရေနံဘုံနဲ့ရေနံထက်ရင်ခွဲမရဘူးမရဘူးတကားချိုးကျော် तू ကဘာခွဲဦးလဲဟာလားရေနံဘုံနဲ့ဓာတ်စီထည့်ရင်ဟောမရဘူးအဲ့ဒါလည်းပဲသူတို့ရေနံဓာတ်ချင်းတူးနေလို့ပေါင်းသွားတယ်မဟုတ်လားမှန်ပါဗျာအဲဒီကနေ့ခေတ်ကရေနံနဲ့ဓာတ်စီလည်းရော့တယ်ရေနံစီသေးကကြီးဓာတ်စီသေးကပေါ်နေတော့ရော့ကြတာမှန်ပါဗျာအဲ့ဒီတဲ့ဓာတ်ငွေနဲ့ရော့တော့သိကြောက်စရာကောင်းပြီးတော့မှုတွေပါဖြစ်ကုန်မှာမဟုတ်လားမှန်ပါဗျာအေးရော့ဆိုဘုရားပရိသတ်တူရာရော့နော်မှန်ပါမတူတာရောရင်ပေါက်ကွဲတယ်အဲ့ဒါပရိသတ်ဟုတ်ပါဘူးဘုရားသခင်တော်မှာဒေဝတန်နဲ့ဗုဒ္ဓနဲ့ဓာတ်တူရဲ့လားတူပါဘူးဗျာမတူတဲ့အတွေ့အကြုံယခုပေါက်ကွဲမှုကြီးပေါ်လာတဲ့ဗုဒ္ဓကိုလှုပ်ကြံရပြီဘာသာရေးလှုပ်ကြံမှုကြီးတွေဘူးမှမဟုတ်ဘူးဟိုးဗုဒ္ဓလက်တဲ့အစတွေကရှိတာတူပါဗျာဒါကြောင့်မေကဝေပရိသတ်လေးပါရှင်းသားခြင်းသမီးတော်ဓာတ်တူသောဝဓာတ်တူသောအပြင်သာလင်သတ္တသတ္တဝါတို့သည်တန်တန်တန်ဒီနီနောမိကြလေကောဤသမေနိညင်ညွတ်ကြလေကောဤဟိနာတိမုဒ္ဓိကာစိတ်နှလုံးမကောင်းကြတဲ့ပုဂ္ဂိုလ်တို့သည်ဟိနာတိမုဒ္ဓိကေဟိစိတ်နှလုံးမကောင်းတဲ့ညံ့တဲ့ပုဂ္ဂိုလ်တို့နှင့်သာလျှင်သတိတူတူဝတန်တန်တန်ဒီနီနောကြလေကောသမေနိညင်ညွတ်ကြလေကောဤကလျာဏာတိမုဒ္ဓိကာကောင်းမြတ်တဲ့စိတ်နှလုံးရှိကြတဲ့ပုဂ္ဂိုလ်ပေါင်းတို့သည်ကလျာဏာတိမုဒ္ဓိကေယီကောင်းမြတ်တဲ့စိတ်နှလုံးရှိတဲ့ပုဂ္ဂိုလ်တို့နဲ့သာလျှင်သံသန္တန်တိနိနောမိကြလေကောသမေတိညီညွတ်တတ်ကြလေကော၏ဇီဝယေသမဇီဝယေသမချင်းတွဲသွားဘာသာယေသမဘာသာယေသမချင်းတွဲသွားသဒ္ဒါအာကောင်းတဲ့လူကသဒ္ဒါအာကောင်းတဲ့လူချင်းတွဲသွားဖယံဘူးဝါဒနာပါတဲ့လူကဖယံဘူးဝါဒနာပါတဲ့လူချင်းယွန်းသွားမောင်ကိုကြတဲ့လူကမောင်ကိုသမားချင်းတွဲသွားအတင်းပြောတဲ့လူကအတင်းပြောတဲ့လူချင်းစုပြီးတော့ခေါင်းချင်းကတ်နေကြတယ်မှန်ပါဗျာအတင်းပြောရမှာဟုတ်သူတို့ကမှန်ပါသူကသူကပေါင်းတာမဟုတ်လားသူကသူကပေါင်းပါအဲဒါကြောင့်ဂိဇဂုတောင်ကြီးမှာဘုရားရှင်ကိုတော်မြတ်ကယခုတကအုပ်စုကြီးခွန်စုကြီးပြီးတော့ဓာတုသံယုတ်ဆိုတဲ့ပါဠိတော်ကြီးအဲ့ဒီနေရာဟောခဲ့ပါတယ်နော်မှန်ပါဒီကနေ့သာသနာမြတ်နိုးသူတို့တရားရုံးမှဒီသာသနာမြတ်နိုးသူချင်းကြိုးစားပြီးတော့ပေါင်းမိအောင်အထောက်ကြရမယ်မှန်ပါဗျာဓတူရဟုတ်လားမှန်ပါဘေးစလုံးတောင်မှာရှင်သာရိပုတ္တမထေရဲ့နောက်ကပညာတော်သူတွေအကုန်စုပေါင်းကြရှင်မောဂလရဲ့နောက်ကတကောတော်တဲ့လူတွေအကုန်စုပေါင်းကြတယ်ရှင်အနန္ဒရဲ့နောက်ကပိရိကသုံးပုံကျွမ်းကျင်တဲ့ဘုံသူတ္တကိုတော်တွေစုပေါင်းကြတယ်ရှင်ပုံနမထေရဲ့နောက်ကတရားဟောကောင်းတဲ့ကုရောရိစုပေါင်းကြတယ်။ရှင်အနုရုဒ္ဓမထေရဲ့နောက်ကဒိဗ္ဗဇက်ကိုအဘိညာဉ်တော်တဲ့ကုရောရိစုပေါင်းကြတယ်။ဟုတ်လား။မှန်ပါဗျာ။ရှင်မကသဗ္ဗမထေကြီးရဲ့နောက်နာမှာတောရဒုတိအကျင့်ကိုမျက်နှိုးတဲ့ကုရောရိစုပြီးတော့ပေါင်းနေကြတယ်။ဒေဝတရဲ့နောက်မှာတော့သူ့လိုပဲစိတ်ထားယုံညံ့သူတွေစုပေါင်းနေကြတယ်။ဥစုတွေဥစုတွေဟုတ်လားမှန်ပါဗျာဒီကနေ့သာသနာဘုရားတို့ပရိသတ်များအဲ့ဒီလိုဥစုတွေဥစုတွေစု၍စု၍နေတာကိုဘုရားတို့ပရိသတ်ကြည့်လိုက်သာဓာတူရာတူရာစု၍စု၍နေရပုံတွေတွေ့လိမ့်မယ်เนาะမှန်ပါဗျာအဲဓာတူရာတူရာစုပြီးတော့နေတဲ့အစုအပုံလေးကိုတွေ့တဲ့အခါမှာဩဂိတဂုတောင်ကယဟန္တာကြီးများစုပြီးတော့နေသလိုဒီကနေ့ခေရန်ကုန်မြို့ကြီးကြီးလိုက်လဲအစုအယုံလေးတွေနဲ့အုပ်စုလေးတွေအုပ်စုလေးတွေနဲ့ဘာသာရေးအသင်းဖွဲ့တွေကြီးလဲအုပ်စုလေးတွေအုပ်စုကလေးတွေဝိပဿနာဖွဲ့တွေကြီးလိုက်နဲ့အစုလေးတွေအစုလေးတွေနဲ့မတူဘူးဆိုတဲ့တန်လေးအဲ့ဒါကွဲသွားကြမှန်ပါဗျာ
Do that day, bong no man. Hala. That do need a man, Gala, Balong, Babin, the Yale. That worry is ready, the Nijayan. That do that worry, Eddie Daddy, Rugazi Mana. Go that, go up with the Mana, Bobia. Borrow the chubby, that damn you go up, no? Mimi do say ten machine did it, Mano da, Mano Winya Nada, Hala, Kama da, Saji, the deductive, Pura. Mama, say Nalonga, baby, will and Mimi do it, Nalonga, they got deceased to the baby with even an era, daddy. Mama, dee daddy, do ma, Bongo Yade, but do you bong me out? San Luazini, San Lujaya, our Gana Gongi, who is to Bonga. Mama, we bother an Adoya. Nadrama, Lucian, Luisu Bongara. Hola, Bongo Chaya, very really bong. Please, I yard in a zebra in Harry Ponga. Any local don't know my young monks in Yade, Ozu Jima. Payaji go on a dadu, Nayoji, Ho, Biroma, Chenaro, Mabaye, Kanda, Nyongzone, Tambido, Sia Ziwakaya, they are Uyi, Boba. Pedro Damari, Payago, Betanwaya, eh? They are we, eh? They are we, they got Nyaji quite your no? Ziwa Gaji, they are we, Mokua. Don't I Ziwa Gaya, a beautiful question, Kuda Mugu, look at them, hola. Do it, Ubi or Kenny, Quack Kenny, that question, Kuda Mulu, did it, DJ? Siaziwagaya, they are Uyen, Jamdegu, Mapayago, Bo, then I return to Siaziwagaya, they are Uyen, yes, or Payan Pula. Siaziwagaya, they are Uyen, Yamde, Akaja, Roma, Siaji, Delta, Ziwagana. Yes, or Jazzy, Colmia, Chimado, Luigi, Uni, the Kisago, Quasi, Koyan, Lo, Adalam, Lo, Abula, Dili, Chaja, Sisi, Bido, Chileto. Maquem, Masi, Bene, Yan, and Laude, Siwagala. My grandma's even a young and loud day, say you didn't see a blue ball. Mamma, a young boy on ya. I do it, Ziwaga, and Lu Uying would jump up in it, Lutaran, no? Mamma, Ziwagamba, when I jumped at Gizabu Dungi in my sheep. Mamma, Gizabu Dungi in my Ziwaga, and they do jump at Gi, any jump at Bubi, Ziwaga, Payago, sit it. ဘုရားရှင်ကိုယ်တော်မြတ်ရဲ့ခြေမတော်သူကြီးဦးနေတဲ့ကိစ္စကိုဆရာဇီဝကဟာဆေးခပ်ပြင်းပြင်းတင်ပြခဲ့။မြန်မြန်ပြောက်စီခြင်းလို့။ရောဂါမြန်မြန်ပြောက်စီခြင်းလို့ဆေးခပ်ပြင်းပြင်းလေးတင်တယ်။ဒီကြီးရကတော့အချိန်ဆုံးဆိုတော့ညနေဆုံးဖြစ်တာ။မှန်ပါဗျာ။ညနေဆုံးဖြစ်ဆရာဇီဝကကြီးကဘုရားရဲ့ခြေမတော်ဆေးတင်ဆေးတင်ပြီးတော့ဂိုင်းညဆိုဘုရား။ဘုရားတပည့်တော်မြို့ထဲဝင်ပြီးတော့
ยาสิวะก็แลกูบันซีกันนี่พ่นดาบ่บ่เนาะมะครับเออမျိုးတဲ့လူမမာတွေရှောက်ကြီးအောင်လို့လဲသူကလဲညာစွာဘုရားဈေးတင်ပြီးတော့ရှောက်နေတဲ့ထားပဲညာစွာဘုရားရဲ့ခြေမတော်ဈေးတင်ပြီးတော့ထားပြီးကဲတပီတော့ပြန်လာရင်ခြေပါမယ်ဖုရားမျိုးတကမပိတ်ခင်တပီတော့ပြန်မယ်ရှောက်ပြီးတော့မျိုးတဲ့ဝင်ပြီးတော့လူမမာတွေရှောက်ကြီးပြောတဲ့ကလူမမာတွေရှောက်ကြီးရင်ချင်းနေ အရေးကြီးတဲ့လူမမာတွေ့ကြလားမသိပါဘူးမြို့တကပိတ်တဲ့အဒီဆရာဇီဝကဟာသူငါကြီးတဲ့လုံကမပြီးဘူးမှန်ပါဘူးရိုးတဲ့ကလူနာတွေကြီးကြီးစောင့်ထက်တဲ့လုံကမပြီးဘူးသာဝတိမြို့တကပိတ်သွားတယ်မှန်ပါအဲရန်စကြိုမြို့တကပိတ်သွားတယ်ရန်စကြိုမြို့တကပိတ်လဲသွားဈေးဆရာဇီဝကကသူ့ကိစ္စပြီးလို့မြို့ပြင်ထွက်ဆရာဇီဝကရဲ့တေတော်ကြောင့်တိုင်ဘုရားရဲ့ခြေမတော်တင်ထားတဲ့ဈေး ဈေးကပြင်းလိုက်တာငါသွားပြီးတော့ခြေမပဲဆိုပြီးတော့သွားတာဟိုကြတကားပိတ်ထားလို့ထွက်နိုင်မှန်ပါမျိုးတကားပိတ်ထားလို့မျိုးပြင်မထွက်နဲ့ဆရာဇီဝကအိမ်ကနေစိတ်ဆင်းရဲနေလိုက်တာလေငါတင်ထားတဲ့ဈေးကသိပ်ပြင်းထန်တယ်မြတ်စွာဘုရားတော့ဒီဈေးချက်နဲ့တော်တော်ခံရပြီဒီဘက်ကလိမ့်ကြတဲ့ကြောက်စမှန်းလို့ထီးတဲ့ဒံကျဲကြောင့်ပင်မနာကတမျိုး ငါတင်ထားတဲ့ဈေးတွေပြင်းထန်လို့ပင်မနာကတမျိုးဗုဒ္ဓရဝေဒနာနှစ်မျိုးနှိမ့်ဆက်လို့ပင်မန်းရှာရဲ့လို့ဆရာဇီဝကသူ့ဈေးခန်းကနေတွေးပြီးတော့မအိတ်နေမစားနေပူးနေမှန်ပါဇေဝကတဲ့တော်ကြောင့်တွေကဘယ်ရောက်ရင်ကိုရောမြတ်ကလည်းငါကသူ့သွားတဲ့ဈေးဆရာကြီးဇီဝကဘယ်လိုများလဲလို့လန့်စင်းစားစင်းစားတော့တွေး
ญาติวากสีกันเนี่ยมาหมိုင်းนี่บีหมိုင်းนี่แล้วก็ลุนาฤมลาลุไม่นาบ่ฮู้ฮล่ะมาครับบาดุลุไม่นาแหละพญาเยชีมาတော့ตินทาได้สีหาควายะแม้ไอ้เฉิงปัตติဖြုတ်ยะแม้ไอ้เฉิงบ่ครับมาครับปัตติဖြုတ်ตินเนี่ยไอ้เฉิงกูหยอกบียอกนี่เย็นเนี่ยตูก็ตั้วมาဖြုတ်เนี่ยโลสีหาไอ้เฉิงล้นนี่แหละมาครับสีจองยงกาตะกูปูพี่တော့ဖြစ်มาตูจ่องนี่ เออเราสิติลีพี่รออ้ายมาเปล่าเว้ยเนี่ยหมိုင်းนี่ล่ะจ้องตัวก็พยาธิอ๋องะดกาจีดอกตาสีวะกะรอเสด็จตินทาดาเฉิงลุมินซุบิรตูสิทธิ์สิ้นเย็นนี่ชะเลยชินอานันดาโกเรเฮ้ชิตานอานันดาดีเฉิงห่อดิปัตติဖြုတ်ยะเมเฉิงกว่าดอกตาสีวะกะตินทาเลเสียดีเฉิงควายะเมยินชิตานอานันดาผีไล่ดอเปาะ ดาวดาสีวกะตินทั้งแก่ได้ซี้เนี่ยปัตติชินอานันดาผุไล่ได้พี่น้องเลิกตาเนี่ยครับๆชินอานันดาผุไล่ผุไล่ยอดาวดาสีวกะเนี่ยซี้เนี่ยปัตติควาไล่ทันเนี่ยตะเจิงๆเนี่ยพระยะเนี่ยฉิมมาတော့ก็ตวยฤอุฤเนี่ยองค์สาหาอลุโลกว่าจะพี่แล้วบกติอตันตุเต็ดปีกาอะก้องบกติขึ้นตัวไปพี่เด้อครับๆดาวดาสีวกะเนี่ยซี้บะลောက်ซ้วนเนี่ยโซราจีซัน ดาวดาสีวกะเยเสิ้งซ้วนมันเนี่ยอายุเย็นอลิ้นยောက်တော့ตะกาพ่นออกมาเสียลีสีวกะพญาท่านยောက်ล่ะเมษวาพญาตะบี้တော့ตินทะเลสีญาติมาตะญะลงเมษวาพญาบ่เป็นมั้งล่ะเมษพญาจีบ่รอเมษกะตะกาจีเด้ตันตระคยีอสงยောက်ไปเด้งาพญาเบ้ซี้เบ้ตินๆเบลุตันยาเบ้ยะยะงาพญาบ่เป็นมั้งมาอูพญาจีบ่รอเมษกะ เอริยจีตังฆาโรฤาก็ซ้องล่ะเจนารีพุทธราฤาชิมาพลานุตังฆาโรฤาก็อกุศลพญาเยดัญญาเบลุแลโลลาเมจะเด้มะมาเนี่ยซอพญาเทศตาญาญาญาพญาดัญญาบลောက်ติ้นตัวเลยอုံปี้ดอลาเมดีกามาบุญญะจบบะเซยพญาจีบ่รอมญะกะอัฏฐานะเมตันเบกขเวอานวะกันซอ ยันปรุปกมีนตัฏฐกตังสีวิตาวรเปยาที่ปาลีတော်ဟောတော်မူခဲ့ပါတယ်အာဌာနမေတံဘေကဝေအနဝကာသောယံပရုပกมีนတัฏฐกတံစီဝိတဝရောပေယဘေကဝေပရိသတ်၄ပါးခြေသားခြေသမီးတော်ယံရောအခြင်းပုဂ္ဂိုလ်သည်ပရုပกมีนသူတော်မတို့ရဲ့လုံးလဝရိယာဖြင့် ยันยอบปกราจินปุพพีตถาคตมัสสวะพะยาจินโกรอมะผู้ชีวิตาอัตตตมุนันเนยุมาโหรเปยะจาเป็นเก็บบาอังตักแค่เลยาอีเบกะเวปริตาลีวาจินตาจินตมิโรตถาคตมาพะยาจินโกรอมะสิอัตตนาเมตันเบกุอะนวะกาโตเบกะเวปริตาลีวาจินตาจินตมิโรอิตันฐานันโทสุระวะปรุปกมีนะสุระวะเหลุงละปโยคาภิญ ศีวิตาศีวิตังตรีโลขอสุยะได้อัตตตมโณนั้นเนยุมาโอเอตังโหรปณะการณันโทจะเรฉะไหนเนสุดะอาจารย์อะยะติตถาคตะงาพะยาจินโกรเมอานะเวสติไม่ရှိပါเลยอัฏฐานาอาจารย์หมู่อนวะกาโตอะยามะโหตุระวะลุงละปโยคะเนงาพะยะตีเรสุดะอาจารย์มะหุกุอะยามะหุกุရှိกุไม่ရှိกุ အပြောင်းအလဲပြောကြဆိုသူတော်ဘာသတ်လို့များလောကမှာသိတယ်ဆိုတဲ့ဖရာဘယ်ဖရာမှမရှိပါဘူးမှန်ပါဗျာဟုတ်လားငါဘုရားသူများသတ်လို့မသိနိုင်ဘူးခြေသားတို့သူတော်ဘာလုံးကပြောကနေငါဘုရားဘယ်တော့မှမသိဘူးခြေသားတို့မစိုးရင်နဲ့မပူပါနဲ့ဘုရားဒီဒေသနာဟောမှန်ပါဗျာအာဒနာမေတံဘိကဝေအနဝကသောယံပရုပကမေနတတဂတံဇီဝိတဝရောပိယ အဲ့ဒီပါဠိတော်ကိုရှင်းရှင်းစရာတော်ကြီးညတဲ့သုံးတယ်။မြတ်စွာဘုရားကိုသူတော်ဘာသားလို့မသိနိုင်ဘူးဆိုတဲ့ဗုဒ္ဓကိုယ်တိုင်ဟောတဲ့ဒီပါဠိတော်အဲ့ဒါနှုတ်တဲ့ဆောင်အမေတန်ရွတ်မယ်ဆိုရင်အသက်အန္တရာယ်လွတ်တယ်လို့ယုံကြည်စင်စရာကြီးညသုံးမရှိခဲ့မှန်ပါဗျာအသက်အန္တရာယ်ကာကွယ်တဲ့ဗုဒ္ဓကိုယ်တိုင်ဟောခဲ့တဲ့ပါဠိကြည့်ရင်လည်းသုံးမရတဲ့ဒုက္ခထုံးကြော်ဟေ ဘုရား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 ဘု
ကိုနေကဂိလကိုတောင်းဆောင်ကဗုဒ္ဓကိုဒေဝတာလုံကြံလို့မရဘူးအာယုံယူဗုဒ္ဓရဲ့ဂုံကျေးဇူးတွေကိုပွားများဗုဒ္ဓနုတ်တတိယအောင်အာယုံပြုလိုက်ဒီပါဠိရုပ်ပြီးတော့အဲ့ဒါအန္တရမကင်းတယ်လို့ဆရာတော်များမိန့်ဘူးလေနော်အာဒနာမိတံဘိကဝေအနဝကံသောယံဘရုပကမိနာတဒဂဏံဇိဝိတာဝရောပိယ ဘေကဝေပရိသလေးပါးခြင်းသာခြင်းတမီတို့တတ္တကဏံဘုရားရှင်ကိုရောမြတ်သောပါရုပကမေနာပါရုပကမေနာသူတော်ဘာတို့ရဲ့လုံးကဘယောကဖြင့်ယံယောတတ္တကတော့ခြင်းဘုရားရှင်ကိုရောမြတ်သည်ပါရုပကမေနာသူတော်ဘာတို့ရဲ့လုံးကပြောကားဖြင့်ဇီဝိတာဝရောပိယသက်သမုနာနေယုမာချခွင့်ကင်းပခဲ့လေယအေး ဘာလို့ကြီးဆုံးရေဒီစကားဆိုတော့ဘုရားကဒီပါဠိအနဲ့ပြန်တဲ့အခါမှာယံကိုရောလို့ပြန်တာငါကြိုက်တယ်ကွာ။ဘာကြောင့်လဲတတ္တဂရံကိုတတ္တဂရုတ်ဖြင့်ယံရောတတ္တဂရုတ်ခြင်းမြတ်စွာဘုရားသည်ဟောရောပိယ။ဟောရောပိယဆိုတဲ့ဘိမှာတတ္တဂရုတ်နေမှာခိုက်တယ်အသက်မသေးရ။ပါရုပကမိနာသူတော်ဘာလုံးလာခြင်းအသက်မသေးရဒီဒီပဲမျိုးအဖြောင့်ယူတဲ့။မှန်ပါ။ ရာယောရာယောတတ္တကတော်အချင်းမြတ်သောဘုရားရှင်ကိုရောမြတ်သည်ဘရုပကံမေနသူတော်ဘာတို့ရဲ့လုံးလပယောကဖြင့်ဇီဝိတံဝရောပိယအသက်သေးခဲ့လေယအိအေတံဌာနံအေတံကာရဏံတို့သူတော်ဘာလုံးလပယောကဖြင့်အသက်သေးပါတယ်ဆိုတဲ့တတ္တကတသဘုရားရှင်ကိုရောမြတ်အတဲ့ကာရဏံဌာနအကြောင်းသည်နဝိဇ္ဇတိမရှိအဌာနအကြောင်းမဟုတ်အနဝကသောအယာဌာနမဟုတ် ဣတိဣဂဗလာဝဘုန်းတော်ချုပ်ပါသိဘုရားရှင်ကိုရောမြတ်ကြီးသည်အဝေါ်စကရုဏာရှိတော်မေတ္တာအဖြင့်ဟောကြားတော်မူခဲ့ပါပြီတော်သတည်းတေနကမ္မဝိပံကိနာဒေဝတတောဒေဝတတောသီလံခိပိအင်ကူလံပိသယိပါတိမမပါသနာသက္ခရာ ဘေကဝေပရိသလေးပါးချက်သာချက်သမီးတော်တေနကံမဝိပါကိနာထိုကဲ့သို့ဤတော်တည့်ကိုကြောက်တုန်နေဖိညာသက်ကဲ့တဲ့ကံရင်အကျိုးကျွင်းကြောင့်ဒေဝတာတော်ဒေဝတတ္တဖို့တွင်မရောက်ပါတော်သည်မမငါဘုရားရှင်ကိုရောမြတ်ရဲ့အင်ကုလံချိန်မတော်နဲ့သီလံကြောက်တုန်ကိုခိပိပြစ်ခတ်လေသည်မမငါဘုရားရှင်ကိုရောမြတ်ရဲ့ပါတိချီတော်တော်နဲ့ပါသနာသက်ကရာကြောက်ခဲ့သည်ဟုသောအကြောင်းကြောင့် အင်္ဂုလံချိန်မှတော်သည်ပိသိကြီးခဲ့လေသည်ဣတိရောဘဂဝါဘုရားရှင်ကိုရောမြတ်သည်အတ္တနောမိမိယပုပ္ပကမ္မရှိကံကံညွှန်းလို့ရာကြောင့်ရာကိုတေတိတိကရုဏာရှိတမေတ္တာအဖြင့်ဟောကြားတော်မူခဲ့ပါပြီတော်သတည်းအာသာသာသာဘုရားဝိသုဒ္ဓယံဆိုဘုရားက ဒီအကြောင်းအရာများလင်္ကာမဘောဂိမညာမိကွဲသားကိုကြောက်ကြချောက်ကြချက်လာကြောက်ကြည်သားလို့ဒေဝတ္တချီမှကြောက်လှိန်ချ၍ဒုက္ခကြီးမှနောက်တစ်ပိုက်ဒုက္ခကြီးမှလမ်းမှကြားနေကစားနေစဉ်ပစ္စေရှင်ကိုကောင်းငင်ပြလာကြောက်စင်တကြောင့်ဒေဝတ္တလေးတွင်သတ်မြည်စေ၏နောက်တစ်ပိုက် နောက်တွင်ကပါတက်လာပြန်သောသူတို့၏ဘုဒ္ဓကိုယ်တော်ဟောတော်မူခဲ့တဲ့အပါဒံပါဠိတော်မှာပုရိဟန္တာရကောဟုတ်တော်ကကိလမနောမဘတိပြည့်စေကပုတ္တံဒေသဝါနမဂိတကလေးကံခိပဲဧကဝေပရိသလေးပါးချက်သားချက်သမီးတို့ပူရတိဝေသောရှေကပကဘာတုံးကအာငါဘုရားတိဒါရကောသူငယ်ဘဝ၌ဒါရကောသူငယ်သည်ဟုတ်တော်မှာဖြစ်၍ အာဘရီလမ်းဆောင်လမ်းမလမ်းလေးပွားနဂီလမာနောကစားရွေးနေစဉ်ဣဇီကဘုရားပြည့်စေကဘုရားကြီးကိုဒေသဝါနာတွေ့မြင်ခဲ့ရွဲ့မဲသေးလမ်းမနဲ့သကလီကန်ကြောက်ခဲကလေးကိုခိမ့်ပင်ပြစ်ခဲ့ဘူးလေသည်နောက်တော့ဝွေကျွေးတခုတက်ရအောင်ဒီကနေ့ပြီးသလောက်သွားမယ်နော်မှန်ပါဗျာလုံငယ်တို့ရဲ့ဘာဝလမ်းမကြီးကစားနေတုန်းကြောက်ခဲတခုလမ်းပြီးတော့လမ်းပေါ်ပြစ်လိုက်တဲ့ လမ်းပေါ်လမ်းတည်လေးတွေကြောက်ခဲတကူဟာဘယ်သွားထိတယ်လဲလို့ဆိုတော့ပိစိကဗုဒ္ဓဓမ္မဆွမ်းခံကြွလာတာကွာထိပိစိကဗုဒ္ဓကြွလာတာမြင်လို့တမင်ပြစ်တာတဲ့ဒီကလေးဟာ
ကာမဘောဂီအယံဣတိဒုတိလောဘဗဒ္ဓမအယံဣတိဣပိစေကဗုဒ္ဓဆိုတဲ့ဟောဒီယတိကြီးဟာကာမဘောဂီကာမကံစားတဲ့ပုဂ္ဂိုလ်ဒုတိလောကိုခြင်းတိလမရှိတဲ့ပုဂ္ဂိုလ်ပါပဓမ္မယုမာရခြင်းရှိတဲ့ပုဂ္ဂိုလ် အကွာဘာတိလသမารီပညာရှိတာမှာဘုရားဘုရားကြောက်ခဲနေတဲ့ကလေးလက်ကစားပြီးတော့လှပစ်လိုက်။သံဃာတို့ရဲ့ဘာဝလမ်းကစားနေခြင်းပြည့်စေကဘုရားကိုထိုကဲ့သို့ကြောက်ခဲနေပြည့်ခဲ့မိတယ်ဆိုတဲ့အာဟုသို့ဝွကျွေးကြအာဟုသို့ကံဟောင်းကလေးကြမယေမဘဝမြတ်စွာကြရကတော့ယူသွားတယ်ဘုရားဖြစ်တဲ့ကာလနောက်ဆုံးလာခံခဲ့ရတဲ့မကောင်းမျိုးကဘာလဲတော့ဆိုရင် တေနကာမဝိပါကေနဣဒ္ဓပစ္စည်းမဂေဘဝေဝဒ္ဒထံမံဒေဝတ္တတောအဘိမာရိပယောဇယိတဲ့အဲဒါဝေပရိသတ်၄ပါးခြင်းသာစေတမိတို့တေနကာမဝိပါကေနဒုက္ခညာကြိုးကျွင်ကြဣဒ္ဓပစ္စည်းမဂေဘဝေဤငါဘယံဖြစ်တဲ့ဟောဒီနောက်ဆုံးဘဝ၌ဒေဝတ္တတောဒေဝတ္တဆိုတဲ့ပုဂ္ဂိုလ်ကြီးဒီဝဒ္ဒတံမံငါဘုရားကိုဝဒ္ဒထံသတ်မယ်ဆိုတဲ့ရည်ရွယ်ချက်ဖြင့် ဝါသဖြတ်ဖို့ရန်အလုံးဟာအဘိမာရေလေးသမားတို့ကိုပယောဇယိလှုပ်ခဲ့လေပြီ။ဒီဝရဗုဒ္ဓကိုကြံခဲ့တဲ့အချိန်ခုတချိန်တိုးလာပြန်ပြီ။မှန်ပါဗျာ။ဘုရားကကြောင်းမောင်းစေလှင့်ကြပြီးတော့သတ်ခဲ့တာတချိန်နော်။မှန်ပါဗျာ။ယခုတချိန်ပါလာတဲ့တုန်းဆိုတော့လေးသမားတွေလှုပ်ပြီးတော့ဘုရားကသတ်ခိုက်။မှန်ပါ။ဗုဒ္ဓကကိစ္စကုတောင်တော်ကြောင့်လေးသတင်းသုံးပြီးတော့နေတော့ ဒီဝဒကအဲ့ဒီလိုပဲဗုဒ္ဓကိုသတ်မယ်လေးသမားတွေပိတ်ဆံပေးအဲ့ရမူးအောင်တက်ပြီးတော့ဗုဒ္ဓရှိတဲ့နေရာကိုလေးနဲ့ပြစ်သတ်စေလွတ်လိုက်။ဘယ်နေရောက်လွတ်လိုက်တော့ဆိုလို့ရှိရင်လေးရောက်လွတ်လိုက်။လေးနဲ့မြားနဲ့လူလေးရောက်လူလေးရောက်အဲ့ဒီလေးရောက်ကိုလွတ်ပြီးတဲ့နောက်မှာနောက်တပါရှေ့ရောက်ထပ်လွတ်။ဘာကြီးပဲကျက်လေ ပါရမလွတ်လိုက်တဲ့လူလေးယောက်ကိုမှားလိုက်တယ်မင်းတို့ဗုဒ္ဓကိုလှုပ်ကြံပြီးရင်ဘယ်လမ်းကပြန်လာခဲ့ရမလဲအသိချမှားလိုက်မှန်ပါဗာရမလူလေးယောက်ဗုဒ္ဓကိုလှုပ်ကြံပြီးတော့ပြန်လာမဲ့လမ်းတဲ့တဲ့ကိုနောက်တော့ရှေ့ရောက်ထပ်လွတ်နောက်တော့သွားတဲ့ရှေ့ရောက်ကလေးများတွေနဲ့အပြည့်အစုံဟောကလေးများနဲ့လူလေးယောက်ပြန်လာတာမင်းတို့လမ်းရင်ဆိုင်တွေ့လိမ့်မယ်ကွာ အဲ့ဒီလေးယောက်ကိုမင်းတို့ရှေ့ရောက်ကပြစ်တတ်ရမယ်စီမံပုံအလုံးပြီးရဲ့နော်မှန်ပါဗျာအတော့ကျွမ်းကျင်တဲ့ဒီဒီဝဒဟာလုတ်ကြံမှုတွေမှန်ပါနောက်တကဆဲချောက်ရောက်ထပ်ပြီးတော့လွတ်လိုက်ပြန်တယ်လူရှေ့ရောက်တနေရာကလေးတွေနဲ့ပြန်လာတာတွေ့လိမ့်မယ်တွေ့ရင်အဲ့ဒီနေရာကနေပြီးတော့ပြန်လာတဲ့လူရှေ့ရောက်ကိုယခုထပ်ပြီးတော့လွတ်လိုက်တဲ့ဆဲချောက်ရောက်သောပုဂ္ဂိုလ်ကတခါအစဖြောက်
ကိုနောက်16ရောက်ပါထပ်သားရမယ်လုံးကြံမှုအစင်းစင်လုံးတာလဲစားကိုတုံးအောင်သူတို့ကြားလိုက်တာလူသားမှုလဲမပေါ်ဘူးပေါ့ဒိဗေကမှန်ပါဗျာအဲသွားကြရလူလေးယောက်များတွေလေးတွေကံပြီးတော့ဗုဒ္ဓကြီးတဲ့ခေတ္တကုန်ဓမ္မတော်တဲ့ဟောတာရှင်တို့များကလည်းသိတယ်လေးယောက်တော့လာတော့မှာပဲငါပြစ်မလို့တိဗေယင်ကနေထိုင်ဆောင် ตุ๊บี้อาหลาแม่หลุนเนี่ยพุทธะก็เตชากูแท้งสั่งนี่ดิล่ะมันมาครับยุ่งจีเจ็กก็อี้อวะเนาะมันมาครับตัฏฐายะตระติองค์ยุ่งจีเจ็กสิอะแค่ๆกุ้งจ้อตัวมันมาครับพุทธะเยตัปปิญญุตะญาณเนี่ยต้วนนี่ดิยุ่งจีเจ็กหาโลกมาไถ่ตั้นอะจะซุยุ่งจีเจ็กมีที่อะแค่ๆมิ้วบ่สู่ไม่จ้อနိုင်น่ะบ่สิมันมาครับละแม่หลุนเลี้ยงตาเตปิญญ์หาเตชาแท้งสั่ง ဗုဒ္ဓတွေ့ပြီလူလေးယောက်သေပင်ဗုဒ္ဓတွေ့ပြီလဲဆိုတော့လေးတွေများတွေမောင်းတင်ပြီးတော့ပြစ်မယ်ဆိုတော့တခါတည်းချိန်ညချိန်လဲပြီးတော့လေးတွေများတွေပြစ်မလို့ချိန်လဲပြီးတော့မောင်းဖြုတ်တာဖြုတ်လို့မရတော့ဘူးမှန်ပါဗျာမောင်းဖြုတ်လို့လည်းမရဘူးပြန်ချလို့လည်းမရဘူးချွေးတလုံးနဲ့လူတွေဟာကြောက်တယ်ကြောက်ခဲကြီးလို့ဗုဒ္ဓကိုလေးတွေနဲ့ချိန်ပြီးတော့တောင်းပြီးတော့အကုန်လုံးရက်နေကြ ชีแลมาตุ่นั่นกูนอกแลไม่สุ่นั่นกูปิดโลแลไม่อยากกูหมองเปลี่ยนผุ่งชะโลแลไม่อยากกูผิดนี่ล่ะมันน่ะจีหมองตินปีดาปิดโลแลไม่อยากกูบ่เอยมันมาครับเอ้อหลุผิดนี่นะก็ลูชี่หยอกไล่ล่ะมันมาครับ
ชี้ยอดตัวหลูนี่ก็ไล่ลาจ๋าละดิหลูเลี้ยวก็ตั้งไม่รู้ไล่ลาละมามาโหเนี่ยตื้นๆๆดิเนี่ยตื้นๆๆชี้นาเลยตื้นเลยชี้นาเลยตื้นเลยเนี่ยตื้นเลยนูๆๆเนี่ยหลูเลี้ยวก็ปิดไม่รู้เหมี่ยวยิ้นเหมี่ยวยิ้นไล่ลาได้ยะกูတော့พุทธะชี้นาหยอกลาจ๋าเนี่ยนอกชี้หยอกละมามาครับ โอ้เลี้ยวก็ปู่กูนี่ก็เลี้ยดิญาติเฉยพี่တော့ပြည့်မလို့ဟန်ပြန်လို့ဖြစ်နေကြဒါမှနောက်ကလာတဲ့လူကြီးယောက်ကလည်းပဲမောက်တင်ပြီးတော့ဟောဟိုလေးယောက်ရောနေပင်ရင်ကဗုဒ္ဓယောနေပြီးတော့ဆိုတော့ပြည့်မလို့သူတို့ကနောက်ကတွေထတ်ချိန်တာမှန်ပါဗျာနောက်ကထတ်ချိန်နဲ့အဲ့ဒီရှိယောက်ကလည်းသူတို့မောင်းဖြုံးလို့ကိုမရဘူးသူတို့လည်းဒီတိုင်းဖြစ်မှန်ပါဗျာပြုံးလို့မရချလို့မရမြှောက်လို့မရတောက်ပြီးတော့
ဆယ်ချောင်းရောက်နောက်ထပ်ပြီးတော့လာတယ်လူရှိရောက်လမ်းတွေ့ရင်သတ်မယ်ရွေးချင်းနဲ့လာကြတယ်မဟုတ်လားမှန်ပါဗျာလာရင်လာရင်နဲ့ရှင်နှန်းတွေ့လိမ့်ရှင်နှန်းတွေ့လိမ့်နဲ့လာလိုက်တာရှင်နှန်းရောက်လဲမတွေ့ရှင်နှန်းရောက်လဲမတွေ့တတိပိလာရင်တော့ဟောဟောဒီတော်တွေကသစ်ပင်ရင်ကြတော့တွေ့ရပြီမှန်ပါဗျာရှင်ဆုံးမဘုံတာဘုရားရဲ့ရှင်နှန်းကလေးရောက်အဲ့ဒီလေးရောက်ရဲ့နောင်နာကရှင်ရောက
ဟိုကရှင်းတဲ့၄ပေါင်းရင်16ယောက်ရှိတယ်တို့က16ယောက်တောင်ပဲဒီလူတွေတက်ချက်တဲ့အကုန်ပြုတ်လိုက်မယ်ဆိုနောက်က16ယောက်မောင်းတင်ကြပြန်တယ်မှန်ပါဗျာနောက်က16ယောက်မောင်းတင်ပြီးတော့မောင်းပြုတ်လိုက်ကြတာဘယ်သူမောင်းမှမပြုတ်ဘူးတောက်ခံနေကြပြန်ရောမှန်ပါဗျာအားလုံးဒီမှာ၄တွေညတွေအစင်းတွေချင်းတွေဟာဘယ်နှစ်ချက်လဲ28ရောက်နေဘူးကြီးเนาะမှန်ပါဗျာ28ရှိရောက်တော့ပုဂ္ဂိုလ်ဒီဗုဒ္ဓရှိမှမှာလင်းညရင်းနဲ့ချိန်ပြီးတော့နေကြတော့ဒေါ်28ရောက်တော့ပုဂ္ဂိုလ်တွေကဗုဒ္ဓကအာလုံတရားဟောသဖြင့်သူတို့တွေဗုဒ္ဓဓမ္မမှာလက်နဲ့ချပြီးတော့ရဟန်းပြုသွားကြတယ်တဲ့เนาะမှန်ပါဗျာမေတ္တာတရားမေတ္တာနဲ့အောင်မြင်တော်မူခဲ့တယ်မဟုတ်လား เดวดาเยลุจังผู้โดยไปก็อ่องเนี่ยอ่องมาครับเลธรรมา46อเส้นๆลุจังผู้เลยเป็นพุทธะก็ไม่อ่องเนี่ยแก่บาครูโกไรจောက်ต้งเนี่ยเล่นพี่รอตัดแค่ดาเลยเป็นไม่อ่องเนี่ยแก่บาครูหรอครับครับเนี่ยญญูฤญญูฤจี้ไล่ปုံเนาะครับเนี่ยไอ้หลุเลธรรมา46 ရှိရောက်တော့လေးသမားတွေဗုဒ္ဓကိုပြစ်မဲ့ခတ်မဲ့ဆိုလို့လာကြတာဟာဘယ်ဟုတ်ကျွေးကြောင့်လဲဆိုရင်ခုနကပြောကြတယ်လမ်းမှာမှာခလေးဘဝကစားနေစဉ်ဆွမ်းကန်ကြွလာတဲ့ပြည့်စည်ကဗုဒ္ဓကိုလက်ဆော့ပြီးတော့ကြောက်ခဲနဲ့ပြစ်တာမဟုတ်လားမှန်ပါဗျာအဲတို့ရံဟုကခလေးကြီးလက်မဆော့ကြနဲ့ဟေးမာယာဇီရီထိတ်လမ်းပြီးတော့လေးနဲ့ပြစ်လို့ပြစ်ဘုန်းကြီးကြောင့်ထိတ်လမ်းလေးနဲ့
bawe. Ina gama wibagina ida besi magi bawe wada daman de wada do. Abi mare bayozai bengawe berida liba cita cina migo. Ina gama wibagina doga do besi ga buda ji jauke ne bika bia zu aku do woya jun anjan jau. Ida besi magi bawe yaku ngapaya jilare nausum bawa nai di wada do di wada zure pugo jiri. Manga bea go wada daya tapia nyinze boya aloha. Abi mare liza madu go payo zayi sege luke lezi. Idi bi ido lebe balawa go na chauba dene baya yingora miyajiri. Adano mimi ya buba gamani. Shiga hongdu ya ajam ayadu go awasa. Karuna shida mida abhim hoja ro muge babe dali. ကစားနေစဉ်ပစ္စေရှင်ကိုကောင်းငင်ပြလာကြောက်စိတ်တကြောင့်ဒေဝတာလေးထွေသတိစေ၏ဝိသုဒ္ဓံသောဗျာကြီးရဲ့လင်္ကာနောက်တစ်ပိုက်ပစ္စေကလည်းယင်းဆွမ်းကံဝင်တွင်စီးဆင်းနှစ်လိုက်
สินสีไม่ด้วยใจใหญ่เลยมาสินนาลาดีจันทร์สวาไลยานาวจุติกูเตลัยจาอุโสบ่อยโลไปล่ะครับครับคลิกว่าปิสิกะพุทธะซ้อมนั้นตัวเจ้าแค่เนี่ยปิมิโลเทวดา 4 ฮาดารโหปุริอาติงฮาดารโหปุริอาติงปิสิกามุนีมุฑฑมังเปนตายาวิสระณันตังอาตาเตติงกะสีนะหังเปนตวิปริตาลีบัจจิตาจิตตมิโรอังฆะพะยะติปุริติวิสวาชิกะวะกะวะรังหาดารโหสินสียอกจะสินเถนตมะติอาติงจิกะภูมิอะติบวะหองตะคุงาพะยะอะลองดอลุเซงกะสินเถนยอกจะ เซนซีธรรมะจิตเกผู้เนี่ยจินารุเซนเถยอกจะเซนซีธรรมะจิตเกเซนธรรมะปิเสกามุนิมุฑฑมังอุฑฑมะเนี่ยละสอปิเสกามุนิปิเสกามุนิอมิยะเดพะยังเนก็เป็นตายาซ้อนอลงงากามันตริยวาจะเนี่ยอุสระนันเล่เลยอยู่นี่ดีก็เต็งตัวมิยะเลยสิတော့กะเสนะงาสีละเดสินจีภิอังงาลีอาตาเตไต่แค่ 26ပြီးတော့သူကလည်းကိစ္စနဲ့အတော့ဒီစီကဗုဒ္ဓရဝလမ်းချင်းကလေးတစ်ခုမှာရင်ဆိုင်တွေ့ဒီစီကဗုဒ္ဓကဆွမ်းခန်းကြွလာဆင်းကြီးရောက်ကြကလမ်းချင်းဆိုင်တွေ့တော့ဒီစီကဗုဒ္ဓကလည်းပဲစက်ကုန်လေးနဲ့ချပြီးတော့ငိုက်စက်ကလေးလာတာဆိုတော့လေးတောင်ကမျှတာချတော့တော့မြင့်လာရှိတယ်ဆိုတော့ရှိကဆင်းကြီးလာတာပဲမြင်မလဲဗျာအမှန်ပါဗျာအဲ့ဒါဒီကိုယ်တော်ဆင်းကြီးလာတာမြင်တာနဲ့ เอ้อดีกูรอสินญีลาดาเมตตาเนี่ยเตเรลาပြီးတော့ငါတို့ရကောင်းလားဟဲ့ဆိုသူကဆင်းနဲ့တိုက်တာမှန်ပါဗျာဘုရားအလုံးလုတ်ပုံเนาะမှန်ပါဗျာဒါဘဝလူတွေကောင်းကောင်းရင်တတိထားသွားငါကြွားတဲ့ကိုတော်တွေညတို့ပိသားကဘယ်လိုလဲနောက်ကနေတော့ပွန်ပွန်ပွန်နဲ့ဟိုနေတဲ့တီးတယ်ဟုတ်လားမှန်ပါဗျာရှောင်းမပေးလို့ရှိရင်ဘဝကနေကားဘဝနဲ့ကြီးသွားသေးတယ်ကြီးကိုတော်တွေလည်းလမ်းနဲ့ကောင်းကြီးမှာသွားရတ
ကျန်တဲ့တိုက်မလို့ကြံလိုက်တာနာလာကလေးစင်တဲ့တွေ့ရောမှာတွေ့ပါဗျာဟောပရိသတ်လည်းပဲနာလာကလေးစင်တဲ့မတွေ့အောင်ဆွမ်းခံသွားတဲ့ဘုန်းကြီးများနောက်ပိုင်းကဟောင်းလည်းမတီးနဲ့ကားနဲ့လည်းပဲတိုက်မယ်မကြံနဲ့ဟမ်မှန်ပါဗျာအာဒါရောဟောပူရအာသိင်ပိစေကံမူနီမௌဒ္ဓမံဧကဝေပရိသတ်လေးပါးကျင့်သားကျင်တဲ့မျိုးအာငါဗျာဒီပူရတင်းဝင်းသွားရှိကဘာကဘာတော့အာဒါရောဟော စင်စီယောက်ျားစင်ဒိန်သမားတွေအာသိင်ပြည့်ကလေးပြီးဝါဟုတ်တော်ပါပြီပဲ။ဟောဒမမြတ်လာစွာသောပိစေကမူနေပိစေကမူမီအမိရတဲ့ဖယံငယ်ကိုပင်သာရဆွမ်းလောကစန္တန်လှဲ့လှဲ့လာသည်ကိုဒိန်သမားမြင်ရသည်ဖြစ်၍ငယ်စဉ်နှံ့ငါးစည်းလာတဲ့စင်ကြောင်ကြီးဖြင့်အာသာဒေသိန်၆လံခဲ့ဘူးလေပြီ။စင်နဲ့တိုက်လိုက်ရမလားဒီကိုယ်တော်သူတို့၆လံခဲ့ဘူးလေ။ เตนะกัมมาวิภากินะเตนะกัมมาวิภากินะบันโดนาลากิริกะโสกิริเปติปุราวะเรดารุณะตมุปากะเมเปตวยปริตาลีบาจิตตาเจตะลีโดเตนะกัมมาวิภากินะทุกขังยาจูจวนอาภิงกิริเปติปุราวะเรปุราวะเรเมตโตมโยโรจีปิโรจีหุเยขอโตยะเวลากิริเปติ ดาวนาตมุปากริบันโดตုံลุ่ยนี่တော့ดารุณะจันทังละတော့นาลากิริกะโสนาลากิริก็ได้สินเปียงจี้ที่มังงะก็ตมุปากะมิโทเมลุปี้ลาแก่เลยยาจะอยู่มานาลากิริสินญีงาพะยะโทเมซุတော့ปี้เต็ดลาแก่ดาเอปี้สิก็พุทธาจีสินเนี่ยใต้เมลุจังแก่เดวุจ้วยจอกเม นาลากิริแลบรรลุลွတ်ตะแลหลุเมดีวะตะลุกขะเวอามาครับอัสสะระตะเมเตยาลีกูตั้วปี้รอเปียวเทวดากะเฮ้เทวดาพุทธโพธมะงาลุจันนะนี้กูส่งมีมาอ๋อมีมุกว่าเมกูซ้ํามาอ๋อเบเนกูยะมะแลเปียวเมนั้นดอมมาสินจันนี้ตะกองชื่อเดปุล่ะนาลากิริสินนี้ชื่อบาเยพะยะไอ้สินนี้กูไอ้เย 674 เนาะมันครับครับโหยโจ้ปูนี่ล่ะก็တော့ไอ้เย 9 หมองได้เลยโจ้ปูเลยมันครับ
เออเวก็ตะกาเล่ดอกไม่ติดหูดีอะตะกาเด้บุญญีด้วยจาตะกาดีกะนี่ดาโกตันเตยไปหลุนตะกาได้กะจี้ดาอะเยเส้6สีได้เด้อะเยเส้6สีได้เลยดอกดีสินนี่เป็นมันมู้เว้ยสิดอกมู้บีโซยะจินจาเด้มาพุทธะซ้อนกันลำแม่ลั้นกันนี่อ๋อดิสินนี่ทุกข์ก็ยังโลดิเวดากะอาสาระตะกว่าไม่ไปพี่ดอกสีมาไงฉะเอริตะเด้นญูเด้ตะมะหุ่ชิ้นเปี้ยน ဟုတ်တယ်ရလာရင်နာလာကလေးဇင်းကြီးနဲ့ထိုးတော့မယ်တဲ့တမုတ်ချင်းတဲ့ရင်ပြရာဇဂျိုမြို့တဲ့လူတွေပုံညပြေးကြရှိုးကြအိမ်အိမ်တကားဘောက်ကနေမဘောတမဘွင့်ပြီးတော့ချောင်းကြည့်တဲ့လူတွေကလည်းမနေဘူးမှန်ပါဗျာဟုတ်တယ်နာလာကလေးဇင်းပွဲကြီးကြရအောင်ဆိုပြီးရသွားပြရာဇဂျိုဆွမ်းကန်လဲဝင်ရောအဲ့ဆက်ချောက်စီလောက်တောက်လို့မူးနေတဲ့ဇင်းကြီးအတင်းဆွလိုက်ဟာသူရဲ့ဇီမန်ချက်နဲ့ဘယ်သူ
ဒီလန်းခုလာဗုဒ္ဓစီတဲ့တယ်မလားဘူးဆွမ်းလောင်းမဲ့သူတို့ထွက်လာတဲ့ဒကမတယောက်ဒီအဲ့ဒီစင်ကြီးကအတင်းပြေးသွားတဲ့အတင်းပြေးသွားတာဗုဒ္ဓရှင်တော်မြတ်ကဟဲ့နာလာဂီရီမင်းကိုဒေဝဒတ်တို့ဇာရတတ်တို့လွတ်တာဟာဒီလိုဒကမတွေကိုနှိမ့်ဆက်မလို့လွတ်တာမဟုတ်ဘူးငါဘုရားနှိမ့်ဆက်ဖို့ရန်လွတ်လိုက်တာငါဘုရားထမ်းမှောက်ရောက်အောင်လားဘုရားကခေါ်ကိုယူလိုက်သေးလားမှန်ပါဗျာ ไอ้เรื่องมาเส้นจองนี้ก้องแลอยู่พระญาติเตะเลยตัวพระญาติจีนก็เราเนี่ยก็โดเส้นจองนี้กูเมตตากรรมฐานซี้เปลี่ยนพี่รออ่องเรียนเราหมดแก่เด้อหละมาครับเอ้อแต่ละเราธรรมะนี้ดองเป็นศีลสุดแล้วทะชินเนี่ยดูมีตากะโยนี่เนาะครับโกอัญญามากูเอาไอ้ทะชินสุดไล่ย่าเนาะเตนากัมมวิภาเกนะอิฏฐะปิสสิมังเกโมเยวัฏฏะธรรมังเทวดาโตอภิมารี ဒေနာကမ္မဝိပါကိနာဗန္တောနာလာဂီရိကသောဒီရိပ္ပဇေပုရဝရိဒါရုဏသမုပါကမိဘိဒောယပရိကလေးပါးစေတကျရမိတို့ဒီနာကမ္မဝိပါကိနာတို့ကံယကျွတ်ကျွန်းအပြင်ထောကံယကျွတ်ကျွန်းအပြင်ပုရဝရိညာသောတန်းကြီးလိုခေါ်ဆိုရသောဂိရိဝိတောင်းအလုံးယံနွားချံကြီးတဲ့သူတဲ့ရာဇဂိုခေါ်ရွှေမြို့တော်၌ บันดอดงรุยินิเวทะกะดารุณจันตะเลยชีวิตโนนาลากีริกะโสนาลากีริก็ได้สัญญ์จีติมังกาพยาก็วัดดัดดายะตะเมสุได้อีเวเจเนี่ยตมุปารมิกะยะวิลาแกเลยพี่พยาชี้หมอกหยอกพยาจิงโกรอมะกะเมตตากรรมฐานซี้เพียงสิญญ์เยอุเกนเล่นเนี่ยตัดไล่เดสวยบยาเจฉีญ์วุเซ้พี่ดอสิญญ์อมอปี อมูปี่ပြီးတော့ဘုရားကိုဥချရှာတယ်အဲ့မူလာတဲ့စင်ញ្ញန်းကြီးဘုရားရဲ့မေတ္တာနဲ့အမူပြည်ပြီးတော့ယဉ်ကျေးသွားတယ်เนาะမှန်ပါဗျာအာတလောက်ကျန်တဲ့စင်ញ្ញန်းကြီးဘုရားရှိမောက်ယဉ်ကျေးသွားတယ်ဆိုတော့တန်မြုပ်လုံးအုံအုံကြွကြွအံ့ဩလို့မဆုံးစင်ကြီးလဲဆောင်ပေးတယ်ဆိုတဲ့အဓိပ္ပာယ်ပေါ့မှန်ပါဗျာ ญาติโยมမျိုးတွေကလူတွေကလည်းပဲပန်းနေပေါက်ပေါက်နေကြဲကြအဝတ်တွေခေါင်းပေါင်းနေမြောက်ကြရုံရုံသေးသေးဖြစ်ญาติโยมမျိုးကြီးတမျိုးလို့နှံ့ညံ့ရွာချတဲ့ယရနာမို့ဟာဒုစိလောက်ရှိအဲ့ဒါကိုဘယန်းရှင်ကိုရောမြတ်ကအမိတ်ပေးတယ်ญาติโยมနေပြီးတော့ဟောဒီအလယ်ကနေထိုင်ချမ်းခွဲအရှိပဲချမ်းကိုဘယင်မင်းတရာကြီးယူစေ ญาติโยมမျိုးကြီးရဲ့အလယ်တဲ့တွေကနေအနောက်ဘက်ချမ်းကယရနာတွေကိုတိုင်းသူပြည်သားတွေကယူစေဆင်းရဲကြီးကအလယ်ကနော်မှန်ပါဗျာအရှိဘက်ကယရနာတွေကိုပြီးရှင်မင်းကယူအနောက်ဘက်ကယရနာတွေကိုတိုင်းသူပြည်သားတွေကယူစေလို့ယရနာတွေခွဲရတယ်ဟုတ်လားမှန်ပါဗျာဒါကြောင့်ဒီစင်ကြီးကနာလာဂီရိဘဝကနေအမိပြောင်းနေဗျာမှန်ပါဗျာဒါနဲ့အမိပြောင်းလဲဆိုတော့ဒဏပါဠဆိုတဲ့အမိပြောင်းသွား ดันน่ะองค์ตาดีๆเหมียวๆก็เลยก็ปาละสร้างชอบไปเลยปิตุปิตาฤเนี่ยอิญมยันญาติไปกันยะเหรอมะล่ะมันมาครับเอออะไรใส่กูพี่แล้วตุบไปตะกะบุญนี่เนี่ยเส้นเนี่ยไต่ไปอีมาจังเลยเนี่ยโอ้เบลก็มาบ่ามูมาไม่ยอมไปเนี่ยบุญนี่ลุกขะญาติกูมะล่ะโอมาก็บาเนี่ยบ่ารู้แหละเอ้อน่ะเนี่ยไอ้ห่าบ่รู้มะล่ะ มันเลิกเนี่ยบ่รู้ปริณาบ่ามูมาอยู่มาบ่ฮู้นาลากีรีสิญญี
ဖယားကြီးကိုလည်းမြတ်ရဲ့ရှေးမောက်ယင်ကြီးလို့နတ်များကြဲချတဲ့ယရဏမှုထိုးယရဏတွေကိုစောင့်ရှောက်တယ်တို့ကြောင့်ဒီစင်ကြီးကိုဒဏ္ဍပါဠလို့အမီပြောင်းတယ်ဟုတ်လားမှန်ပါဗျာအဲဘုန်းကြီးတို့ဟိုတက်ကဟောခဲ့တဲ့အသရိတဒါနမှာအင်္ဂုလိမာလာကြီးနောက်ကထီးမိုးတာဒီစင်ကြီးပေါ့မှန်ပါဗျာအင်္ဂုလိမာလာမာလာကလည်းသံဃာတခြားလုံးကကြံ့နေနေကြံခဲ့တာမှန်ပါဗျာနောက်ဘုရားဇာတ်တော်တကူမှာရှ
ားနဲ့လူသားတွေသာလာခဲ့တာလည်းသူပဲမှန်ပါဗျာဘုရားအလောင်းနဲ့တွေ့တော်မှာအလောင်းတော်ကလေးနဲ့ပြည့်လေးတွေကညံ့နဲ့ပြည့်ညံ့နဲ့ကလက်သီးနဲ့ထုတ်လက်သီးတွေကဒူးနဲ့တဲ့ဒူးတွေကနဖူးနဲ့တဲ့နဖူးကဘလူကြီးအမွေးတွေကအစည်းတွေကြီးပဲမှန်ပါအဲ့ဒီလူကျန်တဲ့ဘလူကြီးဘွားလည်းအမွေးလေးမာလာဖြစ်ခဲ့ဘူးလေမှန်ပါဗျာဒါကိုနောက်ဆုံးကလူတွေထောင်ချောင်သတ်လာခဲ့တာလည်းပဲလူကျန်ကြီးအမွေးလေးမာလာဟုတ်လားမှန်ပါဗျာအဲကျန်တဲ့ဘွားကလာခဲ့တဲ့ယဟန္တာကျန်တဲ့ဆင်ကြီးနဲ့စစ်တီးပြုမို့မယ်ကောသလမင်းကြီးအဒရိဒအလူမသင်္ကန်900ထီးပြူတွေမိုးတော့ရှင်ပြောင်ကြီး900နဲ့မိုးလေမှန်ပါဗျာဟောဒီအင်ကုလိမာလာလူချမ်းကြီးဘွားကလာခဲ့တဲ့ကုတော်ကြီးမိုးဖို့ရွေးလိုက်တဲ့ဆင်ကြတော့အင်ကုလိမာလာအဲဗါလဲဒဏပါလာနာလာဂီရိဆင်ကြီးနဲ့မိုးခိုင်းဆုံးမလားမှန်ပါဗျာတရားနာလာတဲ့ပရိသတ်တရားနာလို့မဖြစ်ဘူးနာလာဂီရိဆင်ကြီးကြည်လာအင်ကိုလီမာလာမထေကြီးကြည်လိုက်ဟမ်ဟောဟိုယဟန္တာကြီးကလည်းလူဆိုးကြီးဘွားကလာခဲ့တယ်ယဟန္တာဟိုယဟန္တာကြီးကလည်းလူဆိုးကြီးဘွားကလာတဲ့ယဟန္တာအင်ကိုလီမာလာပြောတာနော်မှန်ပါနောက်နောက်ကထီးပြူမိုးတဲ့ပုဂ္ဂိုလ်ကြီးကလည်းပဲကျန်းကျန်းတဲ့ဆင်ကျန်းကြီးဘွားကလာခဲ့တဲ့ဆင်ကြီးဓာတုရပဲမို့လားလို့အမလေးတူရပေါင်းပုံညာအဲ့ဒီအထီးသွားပေါင်းဟုတ်လားမှန်ပါဘုရားဘုရားကျေးဇူးရှင်ပြောတဲ့တကားတကူရှိတယ်အားတော့နာလာတို့တကားဆုံးကြရင်ပြောကြအောင်လို့လားဟောတော့ဘုရားခေါ်တော့ဘုရားဟန်ကြတယ်တို့ကဆုံးကြတော့ပျောက်ပြီးပေါ်ရနော်အေဂုလိမာလာကြီးယဟန္တာဖြစ်တာကွာငါဖြင့်အခေါ်လို့မဆုံးဘူးဟာဒါလောက်တော့တကားတဲ့ဘဝတစ်ချောင်းလုံးလူသားစားကြရတဲ့ပေါ်ဒီသာဒလူကစားကြရတဲ့ဘလူဘဝလူတွေထောင်ပေါင်းများစွာတက်လာရတဲ့လူသူကြီးဘဝဒီလိုဘဝမျိုးကနေယဟန္တာဖြစ်လာတယ်ငါအပြင်အံ့ဩလို့မဆုံးဘူးဟဲ့တဲ့ဘုန်းကြီးတို့ယေရှုကြီးကပြောဒီကနေ့ဖြစ်လဲအဲ့ဒီလိုလူသူဘဝလာခဲ့တဲ့ယဟန္တာတွေတော်တော်များများလာတယ်တဲ့အေဂုလိမာလာအမျိုးတွေများလားမသိပါဘူးတဲ့ဆရာကပြောပါလားခိုင်ခဲ့အဲ့ဒါလည်းထားပါလို့ဒီကတို့ကျော်ရင်ပြည့်စက်ပြောလို့မတည်မပေါ့နော်ဓာတူရတူရပေါင်းတာလျှောက်ကြောရင်မကောင်းတော့ဘူးကိုအင်ကုလိမာလာတဲ့နာလာဂီရီလည်းပေါင်းမိကြတယ်မဟုတ်လားမှန်ပါဗျာအဲ့လိုပေါင်းမိတာတွေအများကြီးရှိလိမ့်မယ်တွေကတို့ကျော်နော်မှန်ပါဗျာ gain ဗုဒ္ဓရှင်တော်ရဲ့ဝတ်ကျွေးထဲမှာယခုနာလာဂီရီသင်္ချန်းကြီးနဲ့အထုခံရတယ်ထို့မလို့စီမံခံရတယ်ဆိုဝတ်ကျွေးဟာသူငယ်တို့ရဲ့ဘာသာဘာဝလမ်းကစားနေစဉ်ပြည်စီကဗုဒ္ဓကိုကြောက်ခဲနဲ့အဲဒီဒီကဗုဒ္ဓကိုစင်နဲ့တိုက်မိတယ်ဆိုတဲ့အကုသိုလ်ကံကြောင့်ပါပဲနော်မှန်ပါဗျာဒါကြောင့်မဟာတာရောဝပုရိအာသိပစ္စေကံမုဏိမௌတ္တမံပိန္ဒာယပိန္ဒာယဝိစရံတန္တံအာသာတိတိကတိနဟံဒေနကမ္မဝိပါကိနဗန္တောနာလာဂိရိကသောဂိရိပစေပူရဝရေဓာရုဏောသမှုပါဂမိဓာရုဏောသမှုပါဂမိဧကဝေပရိသလေးပါးရှင်းသားကျေသမီးတော်ကိုယ်နဲ့တိတ်ဝေးစွာရှိကပကပါတော်ကအဟံငါဘယာတိဟတတော်စင်စည်းယောက်ျားစင်နေသမတ်တော်သည်အာသိန်ဖြစ်ခဲ့ဘူးဖြင့်ရောတသမင်္ဂလိတဝကတုကဥဒ္ဓမမြတ်လာစွာသောပြည့်စေကမူနေပြည့်စေကမူနေအမိရတဲ့ဘယံငယ်သောပိဏာယဆွမ်းအလုံးကဝိဇရတန်လက်လဲ၍နေသည်ကိုအာသာတေသိင်္ဂသိနစင်ပြောင်ကြီးဖြင့်အာသာတေသိင်္ဂချင်းချောက်ခဲ့ဘူးလေ၏ဧနကမ္မဝိပါကိနဒုက္ခယကျူးကျွင်းအနေအပြင်ဘန္တော်တုံလို့၍နေသောတန်တော်ဘန္တော်တုံလို့၍နေသောဓာရုဏောကျန်တမ်း၍နေသောနာလာဂီရိကသောနာလာဂီရိသင်ကြောင်းကြီးသည်ဂိရိပဇေပုရဝရိရာဇယုခိုးတဲ့နေပြည်တော်နဲ့မမငါဘယဘုသမှုပါဂမိထိုးမဲ့တမဲ့ရွေကျင်းတဲ့ချင်းကပြလာခဲ့ဘူးလေသည်
อิติโตตะวะพุทธเจ้าปัตติยะบะยะยิงโหรมะญาติติอัตตโนมิมิยะปุพพากัมมานิชีกาหังโตยะจ้องอะยาโตก็อวะสะกรุณาชีธรรมิตาอะภิญโหจะโตมุเกบาเวทะติ ดาวเดฟันสรบยาจี้เยเล็งกาเปลี่ยนกันจี้อ่ะอ๋อปิสิกาเลยซ้นกันเวนเวนซินซีซินเนี่ยไล่ซินซีไกด้วยสะย่ายเล็งมาเซนาลาดีจั้นสวาไล่ยาคนละคู่เหมี่ยววัวจุ้ยปี้ตัวละชีคู่เหมี่ยวเดละปาติกาเมหลั่นเนี่ยควนโล เสียงใหญ่เสียงใหญ่ชีควยขันยะปัตติกะเมหลั่นเนี่ยควนโลเสียงใหญ่ชีควยขันยะปัตติกะเมหลุโคเดเปสันตะเรมาရှင်บยินผิดเกิดในตรงกาอะล้องดอกเปสันตะเรเดตะตะคู่มาရှင်บยินผิดเกิดเนี่ยเมยะนามเมกะปัตติกะเม ไปในกว่าเดไม่ได้หลูดิเป้ดีกว่าอุจุยวาเรกะอ่ไม่ปูมามะจุมุเตบิรอสุตะกาเรหลันเนทุบิแกตั้วเปียนย่อนอกเดยวาจวาเรจี้แลยวาเรกะตะกาจี้เป็ดนี่ดาจี้ด้วยแลเตญ่เนกาวดียวาเรกะดีกินตะกาเลมาจายะเนนะเปียนบอมะยาวุเตบิรอดาเนพ้นจิแกเอ้หลูอะยะแลยอกลียายาต้วยเดหลูดิโกดาเนทูลูทูลันเนคุลูคุยอกตะเมียป้อตะเมียช่องพี่รอปัตติกะเม้นเนบอกาต้วยเดหลูดิโกดีโลญิ้นเซ้เกปูเดโซเรอะติอะจ้องเล้กูเปลี่ยนพี่รอฮอดนะ ราชาหัมปัตติวออาไทตัตติยาปุริตาหะไนเบกเวปริตาลีวาจิตาเจตะวีโรอังหาพยาติปุริติงเวสวาจิกะวะกะวะดงหะอะติเวสวาจิกะวะกะวะดงหะปัตติวอปัตติวออะมียะเบโดราธามินีอาไทภิกขะภูมิปัตติวามินภิกขะเป็นสันตะเรเดตะมาตัตติยาปุริตาหะนิตัตติยาหลั่นมะเปปุริตายอมจาวีโกหะไนญิ้นเซกะภูเลวี တိုင်းကလှည့်ရင်တွေ့တဲ့လူတွေစိတ်မတင်မထင်းသလိုကလှမ်းနဲ့လျှောက်ပြီးတော့ထုတ်ခဲ့မှုတဲ့ကွာတွေ့တဲ့လူတွေကိုစိတ်မတင်မထင်းသလိုလှမ်းနဲ့ထုတ်ဒန်းနဲ့ထုတ်လျှောက်ပြီးတော့လုတ်ခဲ့မှုကြတဲ့အမှန်ပါဗျာဒေနကံမဝိပါဒေနနိရယေပိစိတံဘုသံဒေနကံမဝိပါဒေနဒုက္ခယာကြိုးကျွန်းအနေယပင်နိရယေငရဲနဲ့ဘုသံပြင်းထန်သောပိစိတံကြက်ခရယာရင်ခရယာခံခရယာလေနီ ปัตติกะเมยะบวชด้วยเรายอกจะลั่นแน่โทดั้นแน่โทเกิดผู้เดมะก้องผู้อย่างเมยะมานี่ป้องเหนียวต่อนาเกยะกังเกยะดิจิตาโรยะหุนอกซ้องบวชพะยาผิดลาတော့บาขันยะโดจิกามุโนตัตตะเตเตนาอิฐานิตะกะละมะมะปาริบวิงปะกะเปตัยปาริบวิงกะปะปะกะเปตินาหิกัมมังวินัตติ เอกเวปริตาลีบาจิตตาเจตมีโรตีนะกัมมาวิปากีนาโทกันอโจจวนอเนอาภิญอโจจวนเนาะจวนจันเนี่ยอโจกะเนี่ยนอกซ้องโจไปอ่ะมะมาครับเตนะกัมมาวิปากีนาโทกันอโจจวนอเนอาภิญอิดาปิสิมังเกปุยอีพะยะเปตะนอกซ้องบวชนั้นดันตะกัมมะตะโทกันยะเตตินาจวนจันเนอาภิญอิดาเนี่ยกุกะเนมะมังงาพะยะยะ ပါရေခြေတော်အဆုံးကြပါတော့နဲ့သက္ကလံကြောက်ခဲ့သည်ပါရေခြေတော်အဆုံးကြပါတော့နဲ့ပါပါရေခြေတော်အဆုံးကြပါတော့နဲ့သက္ကလံသက္ကရိကံကြောက်ခဲ့လေသည်ပြိသိမ့်ကြိတ်ခဲ့ခြေခဲ့လေသည်ယခုနောက်ဆုံးဖြစ်ဖြစ်ဘုရားငါပြရဲ့ခြေတော်ကိုကြောက်ခဲနဲ့ကြိတ်ခဲ့ခြေခဲ့မိပြီဒါကတော့ဘုနဲ့ကသက္ကထပြောတာ ဒီဝတ္တတောင်ဆုံးကကြောက်မုန်းစင်ကြလို့ကြောက်ခဲနဲ့ခြေခဲ့ကြိတ်ခဲ့မိတဲ့သွေးခြေတီးခဲ့တယ်သွေးခြေဥခဲ့တယ်ဆိုတဲ့အကြောင်းလေးပြန်ပြောတယ်မှန်ပါဗျာသွေးခြေဥဆိုတဲ့နေရာမှာဇီဝကကုစားတာကိုဘုန်းကြီးကလည်းတစ်ခုခြံပြစ်ခဲ့တယ်နော်မှန်ပါဒီဝတ်ကျွေးအတွက်သီးသန့်ခြံပြစ်ခဲ့တာမှန်ပါ
ရှားဇီဝကဈေးတင်နေဆိုတာပဲပြောခဲ့တယ်ခွဲစိတ်တင်ဆိုတာကိုဒီမြကုနဲ့ကမပြောခဲ့ဘူးမှန်ပါဗျာယခုဒီဝွကျွေးကြတော့တည့်ရလာပါတယ်ဘဝင်ဘကပေရိနဟိကံမဝိနန္တရိပါတယ်ခြေတော့နိုင်ဘဝိဖြစ်ပေါ်၍နေတဲ့ဟောဒီတန်ရာတန်ချက်ကဝဥနေတဲ့ခဲနေတဲ့သွေးတွေကိုပကပေသည်ဆရာဇီဝကကခွဲစိတ်ပြီးတော့ထုတ်ခဲ့ရလေပြီဟုတ်လားမှန်ပါဗျာ เจ้าเดอุบิรขั้นนี้ได้ไอ้ตัวเอกก็สิอาชีวะก็ดีควายสิทธิ์นี้တော့ทุกข์ขะยะเด้ลงมาครับครับเสียอาชีวะก็ควายสิทธิ์ตาหาสีตนะมิตรตาเนี่ยละโธตะเนี่ยล่ะเป็นมิตรตาเนี่ยครับเสียอาชีวะก็บะยังโหฉีดอกควายกุฤษูรากะมิตรตาอติอวะเนี่ยคุล่ะครับครับเทวดาจောက်แค้นเนี่ยเล่นชะเลยโซรากะโธตะอติอวะเนี่ยเล่นชะไก่ ကာမုဏတသသေသေနာကာမုဏတသသေသေနာဣဒာနိသကလံမမပါတိဘဝိဘကပိသိံပါတိဘဝိဘကပိသိနဟိကမ္မဝိနသတိဘေကွေပရိသလေးပါးစေသာခြေသမီးတော့ဒေနကာမဝသေသေနာဒုက္ခယာကြိုးကျွင်းအနေအဖြင့်မာမငါဘုရားရှင်ကိုယ်တော်မြတ်ရဲ့ပါရိချီတော်အစုံကြပါတော့၌ တကလိကာယကြောက်ခဲ့ပြီးခိပိန်ပြက်ခဲ့လေပြီတကလိကာယကာရဏကြောက်ခဲ့ပြီးဥသောကြောင့်ပါရင်ငါဘုရားရှင်ရဲ့ခြေမတော်နဲ့ဘဝင်ဖြစ်ပေါ်ဝင်လာတဲ့တန်ရာတန်ချက်ကိုဝါသွေးကြီးဥနေတဲ့သွေးဥနာကလေးကိုဇီဝကောဇီယာကြီးဇီဝကသည်ပက္ကပေးသည်ခွဲစိတ်ပြီးတော့ကုသခဲ့လေပြီနာဟိကမ္မဝိနသတိကမ္မကမ္မဗလံကံရဲ့အကျိုးတရားတွေဟာ နဝိနသရီပြုတ်ပြတဲ့ပြေပြောက်တယ်လို့မရှိနိုင်ပါဣတိဣတုဘဂဝါဘုရားကြီးခေါ်တော်မြတ်ကြီးသည်အတ္တနောပုဗ္ဗကမ္မာနိမိမိယကံဟောင်းကံကြီးတရားအကြောင်းအရာတွေကိုအဝါစာကရုဏာရှိတမေတ္တာဖြင့်ဟောကြားတော်မူခဲ့ပါပေသတည်းအာမင်အာမင်ပါဗျာခြေမတော်သွေးစိမ့်တေတာဓာတ်နဲ့ခွဲကုတယ်ဘယ်အကုသို့ကြောင့်လဲပစ္စံတရိမှာပတ္တိကမင်းဖြစ်စဉ်တိုင်းကလှဲ့တော့တွေ့တဲ့လူတွေကိုဓာတ်နဲ့လန်နေ
ခုကျန်တော့မနေ့ဖင်ကည3ခုပြီးအောင်ဟောအဖိနေနော်မှန်ပါဗျာဗုဒ္ဓနေ့လက်ပြီးနေ့တက္ကသိုလ်ဓမ္မယုံကြတော့နောက်ဆုံးဝွကျွေးနေဗုဒ္ဓရဲ့ဝွကျွေးတွေအားလုံးအပြီးတတ်ကြရမယ်မှန်ပါဗျာဒီကနေ့ညအားလုံးဘုန်းကြီးဟောတာ4ခုပြီးသွားနော်မှန်ပါဗျာ4ခုပြီးသွားတော့ပါဓမ္မတစ်ခုကပါဓမ္မတစ်ခုကကဒီကနေ့ညပြီးသွားတဲ့4ခုပါဓမ္မတစ်ခုကအစကနေပြန်ဟောဥပဒေမှာရဲ့ဤတဝင်းခွဲပြန်အဖေတူအမေခွဲညီဖြစ်သူတောင်းကြတဲ့ကြောက်တုံးနဲ့ညှက်ပြီးတော့တတ်ခဲ့တဲ့အတွက်ကြောင့်ဒီဝဒရဲ့ဂိတကုတောင်းဆောင်ကကြောက်မောင်းဆင်ပြီးတော့လှုပ်ကြံတာကိုခံရပါတယ်မှန်ပါဗျာအဲ့ဒါတခုဟုတ်လားမှန်ပါနောက်ပြီးတော့ဗာလဲသူငယ်တို့ဘာဝလမ်းခုလကစားနေစဉ်လမ်းပေါ်ကြောက်ခဲလေးနဲ့ပြစ်လိုက်တာပြည့်စည်ကဗုဒ္ဓကြီးမို့လားမှန်ပါဗျာဟုတ်ကဲ့သို့ပြည့်စည်ကဗုဒ္ဓကြီးကြောက်ခဲနဲ့လမ်းပြစ်ခဲ့တယ်ဆိုတဲ့ဝွကျွေးကြောင်ဒေဝဒတ်က၄သမားတွေ၄ယောက်၈ယောက်16ယောက်တို့ဖြင့်၃ကြိမ်တိုင်တိုင်လှုပ်ကြံဖို့ရန်ဘုရားကိုစီမံတာခံရပါတယ်ဟုတ်လားမှန်ပါဗျာနောက်တစ်ခါပါတယ်လေစင်စည်းဘဝစင်သိန်းသားမဘဝပြည့်စည်ပြည့်စည်ကဗုဒ္ဓဆောင်းကံဝန္ဒစင်နဲ့တိုက်မလို့ခြောက်ခဲ့တယ်6လန့်ခဲ့တယ်ဒီမှာကောင်းမှုရရင်ခုကနာလာကလေးစင်ကြီးနဲ့6လန့်နဲ့ခံရတယ်မှန်ပါဗျာနောက်တစ်ခါပတ္တိကမင်းဖြစ်စဉ်ပတ္တိဝမင်းဖြစ်စဉ်ပတ္တိကပတ္တိဝပါဠိမူခွဲနှစ်မျိုးရှိတယ်မှန်ပါဗျာပတ္တိကမင်းသို့မဟုတ်ပတ္တိဝလို့ခေါ်တဲ့မင်းဖြစ်စဉ်တိုင်းကလဲတော့ဘာဖြစ်တွေ့တဲ့ယောက်ျားတွေစိတ်မတင်မတင်လို့ဓာတ်နဲ့လန်နဲ့ကြီးထိုးခဲ့တယ်ဆိုတဲ့အကြောင်းကြောင့်ဆရာဇီဝကရဲ့ရှင်မဒန်းနဲ့ခွဲကူးတာတွေကိုခံရချတယ်လို့ဒီကနေ့ည၄ခုပြီးပြီအလုံးဘုရားရဲ့ဝွကျွေးရှိခုပြီးပါပြီ။ကြံတဲ့၄ခုကိုမနေ့ပင်က၃ခုနောက်တစ်ပတ်ကလက်ပြီးပြီညတစ်ခုဟောပြီးတော့ဝတ်တော်စင်နာပါအပိပ
ဒီကနေ့ညဒီမှာပဲတခမ်းရပါသင်္စီတမေမာပုညံဓမ္မဒေဝကသိညိတံဒေနသဗေဒုက္ခယံဒုဇနာအိဋ္ဌသမေနိနောမေမယဒေသကဖြစ်သောတရားဟောစရာငါသည်ဓမ္မဒေသကသိညိတံဗုဒ္ဓရှင်တော်များရဲ့ပီလောတိကကမ္မဝတ္ထုလို့ခေါ်ဆိုရတဲ့ဗုဒ္ဓရဲ့အကုသလအပါဒံတရားဝတ္ထု32ပါးဟောဆိုရခြင်းနဲ့ဆက်ရှင်သောယမပုညခြင်းဓမ္မဒါနတရားအလုတိဟူသောပုညကရိယာကုသောဒုက္ခသေစီတံတရားလူလာတဲ့အမျိုးသားအမျိုးသမီးများတဲ့ကျူးသာပင်စည်းပူလာရပါပဲပြီတောင်မေဟိပီတရားချေခင်စိတ်ကောင်းဝိညာဉ်ကုန်သောသင်္ခရောစဉ်ပရိသတ်ပေါင်းတို့သည်လီယမပုညခြင်းဓမ္မသဝနာတရားနာရတဲ့ဘာဝနာပုညကရိယာကုသောဒုက္ခသေစီတံကောင်းစွာမသွေစည်းပူမိရပါပဲပြီဒေနာထို့သို့စည်းပူဓမ္မဒါနဓမ္မသဝနာဘာဝနာမယပုညကရိယာကုသောဒုက္ခသာဝေလွေယယနာဖြာဖြာယမမကျွန်းကပင်ဥသောအလုံးသောငုံသောသန္နာတရားနာပရိသတ်နှင့်တကွာကတဝဟုနလူမြမပေါင်းများစွာတို့သည်အိဋ္ဌသမေဂိနောမိမိတို့လိုလာတုံတအသောကောင်းညိုချမ်းသာအိဋ္ဌတို့ကျက်သည်မင်္ဂလာပေါင်းတို့နှင့်ပြည့်စုံကြကုန်သည်ဖြစ်၍ဒုက္ခယန္တုယနေ့ကစနိဗ္ဗာန်ရသည့်ဘဝတိုင်းအောင်သိဉ္ဇေလံ၍ဉာဏ်ဉံမမဉာဏ်ဉံသာသာရှိတော်မူကြပါစေကုန်သတည ဆွေပေါင်းတို့ခမညာယခုတရားဓမ္မချီးမြှင့်တော်မူသောနိုင်ငံကျော်ဓမ္မကတိကတပိတ်အိုင်တော်ရသဲကုန်းဆရာတော်ဥညာနေတရာဤတရားတော်များကိုဓမ္မဒါနပြုလုပ်လိုပါလျင်ရန်ကုန်မြို့အမှတ်163မောင်ထော်လေးလံစူပါဤတေးလံတွင်ကူးယူရရှိနိုင်ပါကြောင်း